မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂအဖွဲ့ချုပ်က7 July အောက်မေ့ဖွဲ့အခမ်းအနားကိုဇူလိုင်9ရက်ကရန်ကုန်တက္ကသိုလ်မှာကျင်းပတယ်လို့သိရပါတယ်။ဒီသတင်းကိုတော့ Central News Bureau ကဖုန်းလိုင်းကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ရဲ့7 July အောက်မေ့ဖွဲ့အခမ်းအနားကိုဇူလိုင်လ9ရက်နေ့ကရန်ကုန်တက္ကသိုလ်မှာကျင်းပပြုလုပ်ပါတယ်။ကမာရွေးမြို့နယ်ပညာရေးတက္ကသိုလ်ရှိမှရှိတဲ့စိုက်ပျိုးရေးမှတ်တမ်းကနေစတင်ကလွမ်းတူပန်းခွေတွေမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂအလံတွေကိုကင်ဆောင်ကလမ်းတစ်လျှောက်ကျောင်းသားသမဂ္ဂတချင်တွေ1962ခုနှစ် 7 July တုန်းကတည်ဆူခဲ့တဲ့တချင်တွေကိုတည်ဆူပြီးရန်ကုန်တက္ကသိုလ်အတွင်းကဘဝကျော်ကြောက်တန်အထိလမ်းလျှောက်ချီတက်ခဲ့ကြပါတယ်။ 7 July အောက်မေ့ဝယ်အခမ်းအနားကိုရန်ကုန်တက္ကသိုလ်အတွင်းမှာရှိတဲ့ဘဝကျော်ကြောက်တန်မှာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂကနေပြီးတော့ကျင်းပနေရပဲဖြစ်ပါတယ်။ဘဝကျော်ကြောက်တန်မှာ7 July အောင်းမေ့ပဲအခမ်းအနားကိုကျင်းပရမှာတော့လွမ်းသူပန်းခွေတွေချပြီးအလေးပြုခဲ့ကြပါတယ်။ဝန်ထမ်းချင်းအထိမ့်မဲ့အနေနဲ့တမနစ်ခန့်ငြိမ်သက်ကြပြီးဂါရပြုခဲ့ကြပါတယ်။1962ခုနှစ်ကတက္ကသိုလ်ကျောင်းသားသမဂ္ဂအစအဦးဖြည့်ဆည်းခံရပြီးအဲ့ဒီခေတ်ကနေကတောင်းဆိုထားတဲ့ဒီမိုကရေစီပညာရေးနဲ့ကျောင်းသားသူအခွင့်အရေးကိုခုချိန်ထိမရရှိသေးဘူးလို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဗဟုလုပ်ငန်းကော်မတီဝင်ကိုတီဟာဝင်းတင်ကပြောပါတယ်။ကျွန်တော်တို့ပြောချင်တဲ့ကိစ္စကျွန်တော်တို့ကျောင်းသားတွေအားလုံးကလည်းဒီသမဂ္ဂရဲ့စိတ်ဓာတ်ကအခုတည်းကညင်ထဲမှာရှိနေတော့မှာပဲ။ဒီသမဂ္ဂအစအဦးကြီးဖြိုဖျက်ပြစ်ပေးမယ်။အဲ့ဒီခေတ်ကတည်းကတောင်းဆိုထားတဲ့ဒီမိုကရေစီပညာရေးဒီကျောင်းသားသူအခွင့်အရေးဥစ္စာတွေကလည်းအခုတည်းကမရရှိသေးတဲ့အတွက်ကျွန်တော်တို့ကျောင်းသားတွေအနေနဲ့ကျွန်တော်တို့မျိုးဆက်တွေအနေနဲ့လည်းဆက်လက်တိုက်ပွဲဝင်တောင်းဆိုအောင်ကျွန်တော်တို့တွေအကုန်လုံးကဒီ7 July စိတ်ဓာတ်ကြောင့်ပဲကျွန်တော်တို့အခုလိုဒီကျောင်းသားတွေကတန်တန်မာမာထက်ထက်မြက်မြက်နဲ့ဒီတိုက်ပွဲဝင်စိတ်ဓာတ်တွေဖြစ်ပေါ်လာတာဖြစ်ပါတယ်ခင်ဗျာ။ယခင်နေ့တွေက7 July အောက်မေ့ပဲခန်းသားကျင်းပရမှာဘဝကျော်ကြောက်တိုင်ကိုတွားရောက်ဂါရပြုခွင့်မရပဲဒီနှစ်မှာတော့ဘဝကျော်ကြောက်တိုင်ကိုတွားရောက်ဂါရပြုခွင့်ရခဲ့တယ်လို့သိရပါတယ်။ဒီသတင်းကို Central News Bureau ကဖုန်းလိုင်းကပေးပို့တာဖြစ်ပြီးကျွန်မအဖြစ်ဝေဖန်တင်ဆက်ထားတာပါ။